ကုလသမဂ္ဂစုံစမ်းရေးအဖွဲ့ရဲ့လိင်ပိုင်းဆိုင်ရာအဓမ္မပြုခြင်းမှုထုတ်ပြန်ချက်ဟာနှုတ်နဲ့တောင်ပြန်ပြောဖို့ခက်တဲ့ဆွဆွဲချက်တွေဖြစ်တယ်လို့တမတော်သတင်းမှပြန်ကြားရေးအဖွဲ့ကတုံ့ပြန်လိုက်ပါတယ်ထွန်းထွန်းသိမ်းသတင်းပေးပို့ထားပါရစေ။ရခိုင်ပြည်နယ်ကရိုဟင်ဂျာတွေအပေါ်မြန်မာတပ်မတော်အနေနဲ့လိင်ပိုင်းဆိုင်ရာအဓမ္မပြုခြင်းမှုတွေကျွလွန်ခဲ့ပြီးဒီလို
Now, one of the tools of that intimidation is sexual violence. 칭찬된 내야마 동표의 랜드코가 레마이사야 잠판부드쿠바 이 잠판부가 그치 시안의 역한비네 대다 뜻초마로 피부하니 와래 다자무 주마루 생각해서마 척별타라가 이 역한비네마 피케레 예사대 잠판부 짱다하 지바로로 루묘도 패샤무피 주로와 역대로로 주마루 뾰루야 와래 두마고라인 무리랑 타운에가 아쩌나루이고 메지리에 가마 아묘다 아쩌나루 초가래 레마이사야 잠패 칸야라 시대로 아쩌나루 우가 뾰수래 장 두마가 수바래 ตามรอตะเลมาเปลี่ยนใจอภเฝ้ก็รอกุระตมกอัจฉะละชาภวีอภเฝ้อัฟเอฟเอ็มเอทุบเปลี่ยนใจด้วยหาน้องเนี่ยต้องเปลี่ยนเปลี่ยนผู้คัดเดสุสัจจะนี่ဖြစ်တယ်လို့အောက်ကုလနဲ့ဆက်တော်မြန်နေနေပြီးတော့ဆက်သမိုင်းပြတိုင်းမှာကျမခဲ့တယ်တနင်္သာရှင်နေမှာပြောပါတယ်ပေါင်လို့တွေနဲ့ကြိုက်ရများဒီယူပိုင်းဆိုင်ရာမှန်စေခဏချင်းခံရရသူများကိုလကောင်းလို့ဤနောက်ပဲညာနေတိတ်ဆက်ဆံမှုမပြုတ်နိုင်တုံးဟု
အခြေအနေတွေကကျွန်တော်တို့တမန်တော်ကနေကျူးလွန်နေဆိုပြီးတော့ဆွဆွဲထားတယ်မြန်မာအစိုးရကတော့ရိုဟင်ဂျာဆိုတဲ့အတုံးတုံးကိုလက်ခံခြင်းမရှိသလို FFM အဖွဲ့ကလည်းမြန်မာပြည်တွင်းဝင်ရောက်လည်ပတ်ခွင့်ကိုပိတ်ထားပါတယ် FFM မစ်ရှင်အဖွဲ့ရဲ့အပိဓာစီရင်ခံစာကိုတော့နောက်လာမှာလူခွင့်ရေးကောင်စီကိုတင်ပြမယ်လို့သိရပါတယ်အခုလိုလေအကြမ်းဖက်မှုတွေအပါအဝင်ဖိအားစုတွေပေါဖျားဖို့အတွက်မြန်မာတပ်မတော်ကိုအယတအစိုးရအောက်ထားပြီးပြုပြင်ပြောင်းလဲဖို့ကိုလည်းအကြံပြုတယ်လို့ FFM ကနေသတင်းထုတ်ပြန်ထားပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ